မဟာမုနိရုပ်ရှင်တော်မြတ်ကြီးကိုမြန်မာတက္ကရာ1148ခုနှစ်ခရစ်တက္ကရာ1985ခုနှစ်ကရခိုင်ကပြန်ဆောင်လာခဲ့သည်အခုနှစ်နေရာကျော်ခဲ့ပြီဖြစ်သည်ဘိုးတော်မင်းတရားကြီးဆောက်လုပ်လူလန်းခဲ့သောမူလကျွန်းပြတ်တတော်ကြီးမှာတီဝမင်းလက်ထက်တွင်မိခပျက်စီးခဲ့သည်ထို့ကြောင့်ကင်းဝင်မင်းကြီးအမှုပြုသောမြမမှုဝတ်စောဘွားကြီးတို့ကမြန်မာတက္ကရာ1145ခုနှစ်ခရစ်တက္ကရာ1883ခုနှစ်တွင်ဘုံခုနှစ်ရှင်အမည်အတောင်တရားခန့်ရှိသောတူဝနဘာသာတရွှေပြတ်တတော်ကြီးကိုထမံဆောက်လုပ်လူလန်းခဲ့ကြသည်အတွင်ကန္နကူရီတိုက်တော်ကိုပတ်၍တည်ဆောက်ထားသောစမြင်30မော်ဦးလေးမျက်နှာတို့တွင်တိုင်ပေါင်း132တိုင်ရှိတိုင်နှင့်ခုံလို့ကိုအထက်၌ရွှေပိန်းချသည်အခြေ၌ဟင်းသာပရာအနီတုပ်သည်ရွှေဇဝါပန်းကက်ခပများနှင့်ရွှေကုန်းတိုင်ကြီးများမှာမဟာမုနိဘုရားကြီးကန္နကူရီတိုက်တော်ဤထူးခြားသက်ပင်မှုတရားဖြစ်လေသည်ဘုရားဖူးဝင်ရောက်လာသူတို့ရုပ်ပွားတော်မြတ်ကြီးကိုအနိကဖူးမြော်ရန်အလားကန္နကူရီတိုက်တော်အတွင်ဖြတ်တန်းသွားနေစဉ်တွေ့ရှိဖူးမြင်ရမည့်စိတ်အာယုံခံစားချက်တို့ကိုပေါ်လွင်အောင်ရေးဆွဲထားခြင်းဖြစ်ပါသည်ဆရာကြီးဦးအောင်ခင်ရေးဆွဲထားတဲ့မဟာရှိတော်ကြီးအမီရပကြီးကရှိတော်ကြီးသည်ရှေးမြမာမင်းများ၏မင်္ဂလာအခမ်းအနားအတွက်ဆောင်ရွက်တည်မှုရသောအဖွဲ့တစ်ဖွဲ့ဖြစ်သည်ညီလာခံသဘင်ချင်းပသောအခါများတွင်၎င်းတိုင်းခမ်းမြို့ရွာလှည့်လည်ရာတွင်သော၎င်းလေထုံမင်္ဂလာဗိတ်သိမ့်မင်္ဂလာခေါင်းစည်းမင်္ဂလာဘရင်ထွက်တော်မူရင်သော၎င်းဝင်းတော်မူရင်သော၎င်းတည်မှုကျူးရင်ရာ၏ရုပ်သေးဇပွဲကြီးများတွင်ဘရင်ထွက်တော်မူရှိပါကထွက်စီတော်တီးရန်ဆိုင်ကိုဝင်ကြီးကဆင်ရလေသည်စီတော်ကြီးမှာဘရင်မင်္ဂလာအခမ်းအနားကြီးများအတွက်တီးသန့်အသုံးပြုရသောအဖွဲ့ဖြစ်သည်ဘရင်မအပမိဖုရားအတွက်ဖြစ်စေအိမ်ရှိမင်းအတွက်ဖြစ်စေမတုံးရပါအမင်္ဂလာအတွက်လုံးဝမတုံးရပါစီတော်ကြီးဆိုသည်မှာဘရင်အားချီကျူးထောပနာပြုသောဖုံတော်ဘွဲ့ယတုအေဂျင်အန်ဂျင်စသည်လို့မျှလောက်တာတိမှုတ်လေးရှိကြောင်းသိရပါသည်ဆရာဦးအောင်ချမ်းကြီးဆွဲထားသောအေးရိတ်အေးရိတ်ဟုအမည်ပေးထားသောဤပကြီးကသည်မန္တလေးမြို့ဤတစ်ချိန်တစ်ခါမှຫນွေဦးလောက်ကိုခံစားမှုဖြစ်ပေးလိုက်ခြင်းဖြစ်သည်ຫນွေဦးကာလအညာတိတာဤအဖူတံကိုခံစားနေရသောမန္တလေးမြို့သူမျိုးသားတို့ဤဘဝငိမ့်အေးစီယံကျုံမြို့ရိုးဤအလှအေးရိတ်ကလွမ်းခြုံပိုက်ခွေထားပါသည်ကျွန်တော်မင်းသည်အညာဒေတာနွေကာလဤတင်ကေတအမှတ်သားဖြစ်သောအလှမယ်တစ်ပါးဖြစ်ပါသည်သူထမသို့ချင်းကပ်သွားသောသူတို့ဤဘဝင်ကိုသူဤအေးရိတ်တို့ဖြင့်လွန်ချုံကအိမြသောခံစားမှုကိုပေးနေပါသည်ဟီးသည်တို့ဤဆာလောင်မသိမ့်မှုအပူတံကိုရှိရနာအေးရိတ်ဖြစ်သောရေအိုးစင်မှအိမြသောရေကြီးတစ်ပေါက်တို့ဖြင့်ခြေသိမ့်မှုကိုရရှိစေပါသည်ကမ္ဘာလောကသားတ ত্ত্ব ဝါတို့မှပေါက်ပွားလာသောယင်းနှင့်တဲကြတ ত্ত্ব ဝါတို့၏တောင်းတမှုဆာလောင်မသိမ့်မှုလိုခြင်းမှုစသောတောကအပူဒံကိုမိခင်ဖခင်တို့၏မေတ္တာအေးရိတ်လွှမ်းခြုံမှုဖြင့်ခြေသိမ့်မှုကိုရရှိကြောင်းဤပကြီးကားဖြင့်ဖော်ကျူးထားခြင်းဖြစ်ပါသည်ဆရာကြီးဦးတင်ရေးဆွဲထားတဲ့ကျောင်းကြီးဝိဟာအတော်ကမန္တလေးမြို့မဟာမြတ်မုနိဘုရားကျောင်းပတ်မှုနှင့်မြန်တချင်းဆိုင်တွင်မြမသက်ကရ1151ခုခရစ်သက်ကရ1889ခုနှင့်ဘုရောမင်းတရားလှူဒါန်းခဲ့သည့်အတောကယာမကျောင်းကြီး၏ကြီးမားခန့်ညလာသောအုပ်လေကားဆယ်စင်းအနက်မှတောင်မျက်နှာအနောက်ဆွန်လေကားကိုယနေ့အချိန်နှင့်မြင်ကွင်းအတိုင်းရေးဆွဲထားပါသည်ဆောင်းခါနှင့်ကျောင်းဆရာတို့၏အမှုပညာဆန်သောပင်ကိုအလှကိုတံဝေကရရှိသောငါခံစားသရုပ်ဖော်ပါသည်ရှာကြီးဥကြုံမူသားရေးဆွဲချတဲ့မန္တလေးရန်နာဘုံနေပြီတော့မန္တလေးရန်နာဘုံနေပြီတော့ကြီးကိုမြမသက်ကရ1218ခုနှစ်ခရစ်သက်ကရ1856တွင်ဘရင်မင်းတုံးမင်းတည်သည်နတ်မြို့တစ်ခုလုံးကိုလေကျွန်းအောင်မြင်ဟုသမုတ်၍ခရစ်သက်ကရ1858ခုနှစ်ဇူလိုင်လ16ရက်နေ့မှာနန်းသိမ့်မွဲခံပါသည်
နန်းတော်ကိုမြန်နှမ်းစံကြောမှုအညီတင်ဆွေပြီးယခုတိုင်မန္တလေးရနာဝန်နေပြည်တော်ကိုကဘာနှင့်အဝံတိရှိသောသမိုင်းဝင်မြို့တစ်မြို့ဖြစ်ပါသည်ထိုခေတ်သို့အခါကိုမှန်းဆ၍မင်္ဂမင်းနာထွက်တော်မူပုံကိုခေတ်သစ်အမည်ဖြင့်ရေးဆွဲတင်ပြထားပါသည်ရနာဝန်ခေတ်ပကြီးရင်းနှီးရင်းဟန်ဖြစ်သောမြမကောက်ချောင်းရင်းနှီးကိုရတ်ထုဖွဲ့စည်းမှုအခြေခံ၍ခေတ်သစ်ရင်းနှီးသို့ပြောင်းလဲရေးဆွဲထားပါသည်ပကြီးဤစနစ်ပညာကိုပုံမူအပြည့်၍တိုသစ်ကျစ်လက်သောဖွဲ့စည်းမှုဖြင့်ညှိနှိုင်းမှုကိုတင်ပြရေးဆွဲထားသောကာရကဖြစ်ပါသည်ရှာကြည့်ပေါ်ဦးတဲ့ရေးဆွဲထားသောပန်းတမော့ကျောက်စစ်ပညာမြမအနုပညာလုပ်ငန်း10မျိုးတွင်တစ်မျိုးပါဝင်ဖြစ်သောပန်းတမော့ခေါ်ကျောက်စစ်ပညာလုပ်ငန်းအကြောင်းရေးဆွဲထားခြင်းဖြစ်ပါသည်မြမပြည်တွင်သာမကပြည်ပတိုင်းပြည်တို့ကိုပါမြမကျောက်ရုပ်ထုများကိုမန္တလေးမြို့မှထုလုပ်၍ဖြန့်ဖြူးခြင်းကိုရည်ညွှန်းရေးဆွဲထားခြင်းလည်းဖြစ်ပါသည်ရှာကြည့်ဦးဇော်ဝင်ရေးဆွဲထားတဲ့ဗုဒ္ဓမွေတော်စီပင်ပွင့်လန်းရာမန္တရနာဘုံယရနာဘုံခင်းနှစ်နောက်ပိုင်းဗုဒ္ဓမွေနေများဖြစ်သောဇေဒီဖရာကျောင်းကံတစောင်းတို့နဲ့ဝေစာပွင့်လန်းနေဘုံကိုဤမြင်ကွင်းကဖော်ပြလှည့်ကျူးနေပါသည်အဝေးကနဂါးရစ်ချောင်းဒါမှမဟုတ်မန်းတောင်ပေါ်မှာဓာတ်တော်ရိုက်ဂျာရီပေအဆရှိသောအထူးထူးသောဇေဒီပထိုးများအနီးမြင်ကွင်းတွင်စံကြောင်းသိနောကြောက်တော်ကြီးဖះနှင့်သူတို့မှာဇေယတန်းတို့ကိုရင်တွေ့နိုင်ပါသည်